မင်္ဂလာပါဒီတစ်ပတ်မှာ cost of group သဘာဝပတ်ဝန်းကျင်ဆုံးရှုံးခြင်းအကြောင်းကိုဆွေးနွေးသွားမှာဖြစ်ပါတယ်။အာဏာသိမ်းခံလိုက်ရတဲ့အတွက်ပေးဆက်လိုက်ရတဲ့အရာတွေထဲမှာကျမတို့အနီးတစ်ဝိုက်လက်လန်းမီလို့တည်တာတဲ့အရာတွေဥပမာမိမိနေထိုင်ရာပတ်ဝန်းကျင်မလုံခြုံတော့တာမိသားစုစီးပွားရေးကျပ်သဲလာတာကုန်စည်နှုန်းသက်တာဒီတော်လှန်ရေးအတွက်အသက်တွေပေးဆက်လိုက်ရတာအိုးအိမ်စီးဆိုင်တွေပျက်စီးသွားတာစတာတွေကတော့ကျမတို့မျက်စိနဲ့သိနိုင်မြင်နိုင်တဲ့ဆုံးရှုံးမှုတွေဖြစ်ပါတယ်။ကိုယ်နဲ့လက်လန်းမမီလို့တေချာမသိလိုက်ရတဲ့တိုင်းပြည်တစ်ခုလုံးအတိုင်းအတာဆုံးရှုံးမှုတွေလည်းရှိပါတယ်။ဒါတွေကတော့တိုင်းပြည်ထွက်ကုန်ဆုံးရှုံးတာ၊တရံစာတဆုံးရှုံးတာ၊နိုင်ငံတကာအတိမတ်ပြုခံရမှုဆုံးရှုံးတာ၊ဘီလီယံနဲ့ချီတဲ့နိုင်ငံတကာရင်းနှီးမြှုပ်နှံမှုတွေဆုံးရှုံးတာစတဲ့ဆုံးရှုံးမှုများစွာပါပဲ။ဒီလိုဆုံးရှုံးမှုတွေကိုအားလုံးသိနိုင်မြင်နိုင်အောင်နယ်ပယ်တီးတီးကပုံပုံတွေကိုအပတ်စဉ်ဖိတ်ခေါ်ပြီးမတူညီတဲ့ခေါင်းစဉ်အောက်မှာဆွေးနွေးလာတာအခုဆိုရင်၄ဘတ်မြောက်ရှိပါပြီ။ဒီအစီအစဉ်ကိုမျက်စိမနဲ့ PVTV တို့မှထုတ်လွှင့်ပေးနေပါတယ်။ဒီတစ်ပတ်မှာတော့ Cost of Cook တဘာဝပတ်ဝန်းကျင်ဆုံးရှုံးခြင်းခေါင်းစဉ်အောက်မှာဆွေးနွေးဖို့ဖိတ်ခေါ်ထားတဲ့ပုံပုံတစ်ခုကတော့မြို့သားညီညွတ်ရေးအစိုးရရဲ့တရံစာတနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာထုခောင်နဲ့ Asian Research Institute of Environmental Law ရဲ့ Research Fellow မဝိုင်းဝိုင်းပြည့်လို့ပဲဖြစ်ပါတယ်။ကျမကတော့ဒီ season ရဲ့ moderator အနေနဲ့ဆောင်ရွက်ပေးသွားမယ်၊ညှိနှိုင်းမယ်ဖြစ်ပါတယ်။ဟုတ်ကဲ့ရှင်။အားဆိုလို့ရှိရင်ဒီမတရားအာဏာသိမ်းခံလိုက်ရတဲ့နောက်မြန်မာပြည်သူတွေအပြင်မြန်မာတိုင်းနိုင်ငံလုံးအနေနဲ့ပေးဆက်လိုက်ရတဲ့အရာတွေများစွာရှိပါတယ်။အဲ့ဒီအထက်မှာသဘာဝပတ်ဝန်းကျင်တရားစာတတွေလည်းပါဝင်ဖြစ်တယ်ပေါ့နော်။သဘာဝပတ်ဝန်းကျင်ပျက်စီးထိန်းချင်းလို့ပြောကြတဲ့အခါမပျက်စီးအောင်ထိန်းသိမ်းတာနဲ့ပျက်စီးသွားတာကိုထိန်းသိမ်းတာဖြစ်တဲ့အတွက်အခုစစ်ကောင်စီအာဏာသိမ်းပြီးနောက်မှာဆိုရင်တစ်ခုတ်တာတွေဥပိုင်လုပ်ငန်းတွေကနေတဆင့်သဘာဝတရားစာတအရင်းမြစ်တွေကိုသူ့ဖော်ရောင်းချနေတာကိုအရှိန်ဟုန်မြင့်လှုပ်ဆောင်နေတဲ့အပေါ်မှာဘယ်လိုမြင်ပါသလဲဆိုတာကိုဆွေးနွေးသွားမှာဖြစ်ပါတယ်။ပထမအဆုံးအနေနဲ့ဒေါက်တာထုခောင်ကိုမေခွန်းလေးတစ်ခုမေးချင်ပါတယ်။အာဏာသိမ်းမှုကိုစန့်ကျင်တဲ့ပြည်ပနိုင်ငံတွေနဲ့စီးပွားရေးလုပ်ငန်းတွေရဲ့ပိတ်ဆို့အရေးယူမှုတွေရှိလာတဲ့အတွက်အာဏာသိမ်းစစ်ကောင်စီအနေနဲ့တင့်လုပ်ငန်းကနေဝင်ငွေရှာလာတာမျိုးဖြစ်လာတဲ့အပေါ်မှာနိုင်ငံတကာအနေနဲ့တဘာဝပတ်ဝန်းကျင်ဆိုင်ရာဆုံးရှုံးမှုတွေဘယ်လိုရှိလာနိုင်ပါသလဲ?ကျွန်တော်တို့မြန်မာနိုင်ငံကဟိုပေါ့နော်ဟိုငကိုတည်းကမှသူကဖွံ့ဖြိုးမှုအနည်းဆုံးနိုင်ငံဒေတာတွင်းမှာပေါ့နော်ဖွံ့ဖြိုးမှုအနည်းဆုံးနိုင်ငံပြောမယ်ဆိုရင်တော့သူကဒီကျင်းလက်ဒေတာမှာနေတဲ့ဤ rural community ပူများတာပေါ့နော်ပြောမယ်ဆိုရင်တော့ပြောအဲ့ဒီမှာများတော့အဖြစ်ဒီအဲစမှုဇုံတွေမှာသွားပြီးတော့အလုပ်လုပ်ကြတဲ့လူတွေတော်တော်များများကကျင်းလက်ဒေတာကနေသွားတာများတယ်အခုဒီခိုးဖြစ်တဲ့နောက်ပိုင်းမှာပေါ့နော်ခိုးဖြစ်တဲ့နောက်ပိုင်းမှာကြတော့ဘယ်လိုဖြစ်လာလဲဆိုတော့အခုနိုင်ငံတကာကလည်းပိတ်ဆို့တယ်ဆိုရင်အဲစက်ယုံအလုပ်ယုံတွေဒီမှာလာပြီးရင်းနှီးမြှုပ်နှံတဲ့ဟိုရင်းနှီးမြှုပ်နှံတဲ့ investor တွေကအလုပ်လုပ်လို့မရတော့ဘူးပေါ့နော်မရတဲ့ခါကျတော့အခုဟိုယာနဲ့ချီယာကြီးပိုင်းဒီ company ကြီးတွေအခုလုပ်ငန်းရဆိုင်လိုက်ရတယ်ရှိတယ်ပေါ့နော်အဲ့တော့လူတွေအများကြီးကြိမ်နေတဲ့ကိုတခါအလုပ်လက်မိတ်တွေအများကြီးဖြစ်သွားတာအများကြီးဖြစ်သွားတဲ့ခါမှာဒီကျလက် data နဲ့တွားပြီးတော့မျိုးတွေဒီစမှုစုံတွေမှာတွားပြီးတော့အလုပ်လုပ်တဲ့ကျွန်တော်ပြည်သူပြည်သားတွေကဟိုမဖြစ်မနေကိုယ့်အိမ်ကိုပြန်ရတဲ့အနေအထားနောက်ပြီးတော့ဟိုအမျိုးမျိုးဒုက္ခပေးတဲ့ဒီပတ်ဝန်းကျင်လည်းရှိတရပါเนาะအဲ့လိုမျိုးရှိတဲ့ခါကျတော့ဥမာအခု line တရားမှာဆိုရင်ဒီကျူးကျော်ရက်ွက်တွေကိုမတရားဟိုအတင်းအဓမ္မဖြတ်သိမ်းတာပဲပြောလူမှုပတ်ဝန်းကျင်တို့ဆုံးရှုံးလိုက်ရတဲ့ခါမှာကျတော့တို့ကကိုယ်နဲ့ကိုယ်ပြန်ရမယ်ကိုယ်နဲ့ကိုယ်ပြန်ရတဲ့ခါမှာလည်းချက်ချင်းအလုပ်လုပ်ဖို့အတွက်ဘယ်လိုမှမဖြစ်နိုင်တော့မဖြစ်နိုင်တဲ့ခါကျတော့တို့စာဝတ်နေရေးအတွက်မလုပ်တော့မလဲတော့ပဲဝင်ကြတော့မှာเนาะဒါတော့တော့မှာဟိုတဘာဝတရားစာရပေါ့နော်အဲတစ်ခုမယ်နောက်ပြီးတော့ရွှီတူးမယ်ဒါတဘာဝဒီတရားစာရကိုပဲမြေကိုပြီးတော့ပေါ့ကိုယ့်ရဲ့ဒီစောင့်နေရေးကိုဖြည့်ရှင်းရတော့မယ်အနေအထားဖြစ်တာပေါ့ပြီးတော့လူတယောက်နဲ့အောင်မဟုတ်ဘူးလေသူကတနိုင်ငံလုံးအတိုင်းအတာနဲ့အဲ့လိုမျိုးဖြစ်လာတဲ့ခါကျတော့ကျွန်တော်တို့မြန်မာနိုင်ငံအခုဒီရက်တွင်းမှာကိုတော်တော်လေးကိုဘာလဲဆိုတော့ဟိုဆုံးရှုံးသွားတာရယ်အများကြီးပဲကျွန်တော်မမြင်တွေ့တာပေါ့နော်နိုင်ငံတကာအားဖြင့်ဆိုရင်လည်းဒါအများကြီးပဲကျွန်တော်ယင်းနှမြုံနိုင်မှုတွေကြောက်ရှောက်တာနောက်ပြီးတော့အထူးတစ်ပြည့်တော့ဒါဟိုရွှေဈေးတက်တာငွေဈေးတက်တာဟိုဒေါ်လာဈေးတက်တာအစပေါ့ကျွန်တော်တို့လက်ထဲမှာကိုင်းထားတဲ့ငွေတန်ဖိုးကအလိုလိုနေကျသွားတဲ့အခါကျတော့တချို့စုငွေရှောင်းငွေတွေကအစအလိုလိုနေဟိုဆုံးရှုံးသွားတဲ့အတိုင်းအတာတွေအများကြီးရှိတာပေါ့နော်
ဒါရီအီတာလီယာဒါကျွန်တော်တို့မမြင်နိုင်တဲ့တွက်ဆလို့မရတဲ့ဆုံးရှုံးမှုမျိုးတွေပေါ့ဟုတ်ကဲ့နောက်ကြိုးလို့ရှိရင်ပြန်မဆက်ပြောပါမယ်ဟုတ်ကဲ့ရှင့်ဟိုအခုတော့ဒီဟိုမဝိုင်းပြည့်ကိုလည်းမေခွန်းလေးတစ်ခုမေးချင်ပါတယ်ဒီအခြားဟိုဒီအနာသိန်းကောင်စီအနေနဲ့ပေါ့နော်နိုင်ငံသားဝင်ငွေရှာဖို့အတွက်နိုင်ငံပိုင်တရားစတာတွေကိုလည်းဒီမကြာခဏတင်တာခေါ်ပြီးတော့ရောင်းနေတာတွေ့ရပါတယ်အရင်ဆိုရအလက်ထက်မှာလည်းအရင်စစ်ဆိုရဟိုစစ်အာဏာရှင်လက်ထက်မှာပေါ့နော်နိုင်ငံပိုင်တရားစတာတွေကိုမတရားထုဖော်ခဲ့တဲ့အတွက်တဘာဝပတ်ဝန်းကျင်ထိခိုက်မှုတွေရှိခဲ့ပြီးတော့မနေ့ပြန်လည်ထိမ့်သိမ်းခဲ့ရကနေအခုပြန်လည်လုပ်ကိုင်နေခြင်းပေါ်မှာနိုင်ငံအနေနဲ့တဘာဝပတ်ဝန်းကျင်ဆိုင်ရာဆုံးရှုံးမှုတွေရောဘယ်လိုရှိလာနိုင်ပါလဲကျွန်တော်တို့တဘာဝပတ်ဝန်းကျင်ထိန်းသိမ်းမှုလို့ပြောတဲ့အခါမှာဆိုလို့ရှိရင်ပေါ့နော်ဒီတဘာဝပတ်ဝန်းကျင်ကိုမှီခိုနေတဲ့ဒီ ecosystem ထဲမှာပါတဲ့ပေါ့နော်အခြေခံလူတန်းစားတယောက်ကစပြီးတော့ဟိုးဟိုနောက်ဆုံးအုပ်ချုပ်တဲ့ခြေကိုပေါ့နော်အရေးပါတယ်ဘာလို့လဲလို့ဆိုတော့ဟိုဆရာခုနကပြောသွားသလိုပဲဒီအခြေခံလို့သမားတွေရဲ့သူတို့ရဲ့ဘဝကစပြီးတော့ပေါ့နော်စနစ်တစ်ခုကိုကျွန်တော်တို့ကဒီခုကာလမှာအများကြီးရင်ဆိုင်ရတယ်အဲ့တော့ဟိုအခုဖြစ်တဲ့အချိန်မှာတော့ကျွန်တော်တို့ကပေါ့နော်ဟိုဒီတဘာဝပတ်ဝန်းကျင်ထိမ့်သိမ့်တဲ့ကိစ္စတွေကိုဟိုဒီ activist တွေကတော့ပို့ပြီးတော့ပေါ့နော်လုံနိုင်တယ်ဒါပေမဲ့အခုနောက်ပိုင်းကျတော့ဘာတွေဖြစ်လာလဲလို့ဆိုတော့ဟိုဒီ biodiversity တွေကိုထိမ့်သိမ့်တယ်လို့လူနဲ့တချို့နေရာတွေမှာဆိုလို့ရှိရင်အကွက်ရိုက်ပြီးတော့ခုန်နေတာတွေပြီးတော့ဒီ wildlife product တွေပေါ့နော်အဲ့ဒါတွေကိုတန်နဲ့ခြိထွက်တဲ့အချိန်မှာဟိုအဲ့ဒီလူတွေတော်တော်များများကလည်းဟိုပျောက်ကုန်ကြတယ်ပေါ့နော်ဟိုပြီးတော့ဒီ cook ဖြစ်တဲ့ဟာမှာဆိုရင်ကျွန်တော်တို့ကဟိုဒီ conflicts to cook လို့ပြောလို့ရလိမ့်မယ်ဘာလို့လဲဆိုတော့တချို့တွေကကြတော့ environmental ကကိုနဲ့မဆိုင်တဲ့လူမျိုးကိုတော်တော်များများကဖယ်သွင်းနေကြတယ်ပေါ့နော်ဥပမာဆိုလို့ရှိရင်အာနာသိန်းမှုမတိုင်ငယ်တဲ့ကဟိုငပြောသည်တစ်ခိုင်နောက်မှာဆိုလို့ရှိရင်ငပြောခင်းအေကဘလောက်တွေပြတ်နိုင်နေဆိုတဲ့ဟာမျိုးကျွန်တော်တို့တွေကဟိုလစ်လူရှူထားတာတွေရှိတယ်ဥပမာဆိုလို့ရှိရင်ဒီ mangrove တွေခုတ်တယ်ဆိုလို့ရှိရင်ဒီ mangrove နေရာမှာတခြားဟာတွေပေါ့နော်အစားထိုးမယ်ဆိုလို့ရှိရင်အဲ့ဒီလောက်ွက်တွေကချက်ချင်းထားဖြစ်လာတယ်။နောက်ဒီနယ် development ဆိုတဲ့စာတန်းရဲ့နောက်မှာဆိုလို့ရှိရင်လည်းဒီစီမံကိန်းတွေပေါ့နော်အများကြီးဖြစ်လာတယ်။အဲ့တော့အဲ့ဒီဟာတွေရဲ့ကိစ္စရဲ့နောက်ွယ်မှာကဟိုဘလောက်ပဲလူတွေဘလို့ပဲငတ်တည်တည်ရာသီဥတုတွေဘလို့ပဲဖောက်ပြန်ဖောက်ပြန်အဲ့ဒါရဲ့နောက်ွယ်မှာချုပ်ကန်ထားတဲ့ dictatorship ကအရေးပါမှုမဟုတ်ဘူးဆိုတာကိုတော့ဟိုလူတော်တော်များများဟိုသိစေသိရင်တော့ပိုကောင်းမယ်လို့တော့ကျွန်တော်ကမြင်မိပါတယ်ပေါ့နော်ဟုတ်ကဲ့ရှင်ဟိုဒီတခြားပြည်ပနိုင်ငံတွေမှာဆိုရင်ပေါ့နော်ဒီအစိုးရကိုယ်တိုင်ဥဆောင်ပြီးတော့ဒီတဘာဝပတ်ဝန်းကျင်ထိန်းသိမ်းစောင့်ရှောက်မှုတွေကိုပြုလုပ်နေတာတွေရှိတယ်ဆိုတော့လက်ရှိဒီအာဏာသိမ်းထားတဲ့စစ်တပ်အနေနဲ့ဒီတဘာဝပတ်ဝန်းကျင်ထိခိုက်မှုတွေကိုဥဆောင်ပြုလုပ်နေတာကဒီအင်မတန်မှချက်စရာကောင်းတယ်ပေါ့နော်ဆိုတော့ဒီကဘာဝဟိုကဘာနဲ့တဝန်အားကျုံးမှန်တပ်ပြုလုပ်နေတဲ့ဒီတဘာဝပတ်ဝန်းကျင်ထိန်းသိမ်းခြင်းကိုရောပြည်သူတွေအနေနဲ့ဘယ်လိုနေရာကနေပြီးတော့Oh, sorry ပြည်သူအစိုးရအနေနဲ့ဘယ်လိုနေရာကနေပြီးတော့ဟိုပါဝင်လှုပ်ဆောင်မှုရှိပါလဲပေါ့เนาะအဲ့ဒါနဲ့ပတ်သက်ပြီးတော့ဒေါက်တာထုခောင်းကိုမိန့်ခွန်းတစ်ခုမေးချင်ပါတယ်ဒီအခုလက်ရှိဟိုအမျိုးသားညီညွတ်ရေးအစိုးရအနေနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းမှုနဲ့ပတ်သက်ပြီးဟိုဘာတွေလှုပ်ဆောင်ထားတာတွေရောရှိပါလဲရှင်ဟုတ်ကဲ့နံပါတ်1ချက်အနေနဲ့ဒါတဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဆိုတဲ့နေရာမှာပြည်သူတွေရဲ့အသိပညာတိုးပွားမှာတိုးပွားမှုအဲ့ဒါအင်မတန်ရေးကြီးတာပေါ့เนาะပြည်သူတယောက်ချင်းစီပေါ့နော်တယောက်ချင်းစီကတဘာဝပတ်ဝန်းကျင်ရဲ့တဟဇာတဖြစ်မှုကိုနားလေလာတဲ့အခါမှာဒါတဘာဝဟိုတရားဒီတရားဇာတတော်လကောင်းပေါ့နော်ပတ်ဝန်းကျင်တော်ကောင်းဒါတစ်တော်တွေတော်လကောင်းအားလုံးကဟိုဘလူးအရေးကြီးတယ်ကျွန်တော်တို့နေစဉ်နေထိုင်ဖို့အတွက်ကျွန်တော်အသက်ရှူဖို့အတွက်ကျွန်တော်တို့ဟိုစီးပွားရေးအတွက်တော်လကောင်းအရာရာအားလုံးပေါ့နော်ကျွန်တော်တို့အတွက်ဒါ sustainable ဖြစ်ဖို့အတွက်ရေရှည်တည်တံ့ဖို့အတွက်ဘလို့ဒီအရေးကြီးတယ်ဆိုရဲဟောတယောက်ချင်းကနားလေဖို့အင်တန်အရေးကြီးတယ်အဲ့ဒါကြောင့်မို့လို့ကျွန်တော်တို့ကဒီအခုလောလောဆယ်မှာကျွန်တော်တို့ဒီလူသူပညာပေးလုပ်ငန်းတွေပေါ့နော်အဲ့ဒါကိုကျွန်တော်တို့အနေနဲ့ဒါဟို page တွေပဲထောင်ပြီးတော့ကျွန်တော်လုပ်နေပါတယ်နောက်ပြီးတော့မှဒီနံပါတ်1အချက်ကကျွန်တော်တို့ကဒါပြည်သူအစိုးရဖြစ်တယ်ဆိုတဲ့အတိုင်းပေါ့နော်ကျွန်တော်နိုင်ငံတကာနဲ့ချိတ်ဆက်ပြီးတော့မှကျွန်တော်တို့ရဲ့ဒီအဲကျွန်တော်နိုင်ငံမြန်မာနိုင်ငံအနေနဲ့ဆက်လက်ပြီးလှုပ်ဆောင်သွားရမယ့်အပိုင်းတွေပေါ့နော်အပိုင်းတွေကိုကျွန်တော်နိုင်ငံတကာကိုချပြတယ်ဒါကအင်မတန်အရေးကြီးပါတယ်ဟ
ဥပမာကျွန်တော်တကွ UNFCCC မှာလည်းကျွန်တော် NDC တင်တာတင်တာရှိတယ်တော့စူးစားတာပေါ့နော်စူးစားလာတယ်ရှိတယ်ဘာလို့ဆိုတော့နိုင်ငံတကာကိုကျွန်တော်တို့ချပြတဲ့အခါမှာဒါနိုင်ငံတကာကလည်းဒီတဘောပတ်ဝန်းကျင်ထိန်းသိမ်းရေးဆိုတဲ့နေရာမှာ public participation ကိုသူတို့ကအရန်ကိုအလေးထားတယ် public participation ဆိုတာကဟိုလူထုအတိုင်းကိုဒီတိုင်းဟိုပတ်ဝန်းကျပါပတ်ဝန်းကျပါလို့ပြောလို့ဟိုမရဘူးပေါ့နော်သူကဘယ်လိုပုံစံနဲ့ပတ်ဝန်းမလဲသူရဲ့ဇနစ်တွေဘယ်လိုရှိတယ်လဲပြည်သူတွေပါဝင်နိုင်မဲ့နိုင်ငံရေးဇနစ်ကဘယ်လိုရှိတယ်လဲဆိုတဲ့ဟာကအင်မတန်အရေးကြီးလာတာအဲ့ခါကျတော့ဒီဟာကအခုအာဏာရှင်ပေါ့နော်စစ်အာဏာရှင်တွေမှာကျတော့ဒီပြည်သူတွေရဲ့ပါဝင်မှုကမရှိဘူးမရှိဘူးဆိုတာကဟိုပြည်သူပါဝင်မှုဆိုတာကသူကဟိုပြည်သူတယောက်ချင်းစီကသွားပြီးအစိုးရမှာသွားပြီးပါဝင်ဖို့အတွက်ကဟိုမဖြစ်နိုင်ဘူးလေအဲ့တော့ဘာလဲဆိုတော့ဟို decision making level ပေါ့နော်တကယ်ဟိုသူက policy ဘိုင်းကိုဒါစွန့်ပြတ်ချက်ချတဲ့နေရာမှာပြည်သူတွေရဲ့ကိုယ်စားလှယ်ပေါ့နော်ပြောမယ်ဆိုတော့ပြည်သူတွေရဲ့ကိုယ်စားလှယ်ကတိပါဝင်မှုကအင်မတန်အရေးကြီးတာပေါ့ဒါကို public participation လို့ခေါ်တာပေါ့နော်အဲ့တော့ဒီလိုမျိုးပြည်သူတွေရဲ့ကိုယ်စားဟိုအဲ့ဒီနိုင်ငံရေး level စွန့်ပြတ်ချက်ချမဲ့နေရာမှာကဒီဒီပြည်သူကိုယ်စား representative တွေပေါ့နော်ကိုယ်စားလှယ်တွေရောက်နိုင်ဖို့အင်မတန်အရေးကြီးတာပေါ့ဒီလိုမျိုးရှိတဲ့အခါကျမှသူကတဘာဝပတ်ဝန်းကျင်ဘလို့ထိမ့်သိမ့်မယ်ဒီနိုင်ငံနဲ့ပတ်သက်ပြီးမှဘာဝပဝန်ကျင်နဲ့ဆိုင်တဲ့အစီအမံတွေဘယ်လိုလုပ်မယ်ဆိုတော့ဤရဲ့ဒီစီမံခန့်ခွဲရေးနဲ့ဆိုင်တဲ့အကအကျုံးဝင်တာပေါ့နော်ပြောမယ်ဆိုဆုံးဖြတ်ချက်တွေကအကျုံးဝင်တာအခုအာနာရှင်နဲ့ကဘာလဲဆိုတော့အမိန့်နဲ့လုပ်လို့ရတာမဟုတ်ဘူးသူကအမိန့်နဲ့လုပ်လို့ဒါအမိန့်နဲ့လုပ်လို့ရှိရင်တော့ဘရောမှလည်းမအောင်မြင်ဘူးဒါဟိုခုဒီမှာဆရာမ1 piece ဆို researcher ဆိုတာတိပါတယ်ဒါကဘာမှဘယ်နေရာမှာပဲဖြစ် public participation မရှိရင်ဘလို့မှမအောင်မြင်နိုင်ဘူးပေါ့နော်အဲ့တော့ public participation ရှိဖို့ဆိုတာလေdemocratic society မရှိရင်ဘလို့မှဒီစနစ်ပေါ့နော်နိုင်ငံရေး democratic နိုင်ငံရေးစနစ်မရှိရင်ဘလို့မှမအောင်မြင်နိုင်ဘူးအဲ့ဒါကြောင့်ကဘာကဒီအာဏာရှင်ရှိတဲ့နိုင်ငံတွေကိုတို့ကမယုံဘူးပေါ့နော်မယုံတဲ့အခါကျတော့ကျွန်တော်တို့ကအခုကျွန်တော် NUG အစိုးရကျွန်တော်တို့ပြည်သူအစိုးရဟာကျွန်တော်တို့အောင်မြင်သွားလို့ရှိရင်ကျွန်တော်တို့က federal democracy ကိုတွားမယ် federal democracy တွားမယ်ဆိုရင်တို့ကနေခံ decentralization ပေါ့နော်အဓိကအဖြစ်ဟိုချုပ်ကိုင်မှုစနစ်တွေအကုန်လျှော့ချရမယ်လျှော့ချတဲ့ခါကျတော့အဓိကအခုဟိုနောက်ပိုင်းဒီနောက်ပိုင်းမှာကဘာမှာခိစားလာတာကဘာလဲဆိုတော့ indigenous framework ပေါ့နော် indigenous framework အဓိကနေခံဒေသခံတွေရဲ့ပအဝင်မှုသူတို့ကဘလို့လုပ်ပြီးဒီတစ်တော်တွေသူရဲ့ပဝန်းကျင်ကိုထိမ့်သိမ်းမလဲဆိုတော့သူတို့ကသူတို့ဒီဆုံးဖြတ်ပိုင်ခွင့်ပေါ့နော်ဒီလိုမျိုးဆုံးဖြတ်ပိုင်ခွင့်ရှိတဲ့နိုင်ငံရေးစနစ်မျိုးကိုကျွန်တော်တို့အနေနဲ့အဲဘလို့ချပြသွားမယ်ဘလို့လှုပ်ဆောင်သွားမယ်ဆိုတဲ့ဟာကိုဒါနိုင်ငံတကာကိုကျွန်တော်ချပြနေတာဖြစ်တယ်ဒါကအင်ပတမအရေးကြီးတာပေါ့နော်ဒါကနိုင်ငံရေးအရတော်၎င်းကျွန်တော်တို့ဤသူတွေအားလုံးပါဝင်မှုသဘောတရားအရတော်၎င်းဒါအရင်ကအရေးကြီးတဲ့ဒီနိုင်ငံရေးစနစ်တွေကိုကျွန်တော်တို့အနေနဲ့လှုပ်ဆောင်နေပါတယ်လို့ကဲပါဆရာဟိုဆရာအများကြီးလဲတေချာရှင်းပြသွားတယ်ဗောနော်ဒီအဓိကတော့ဒီပြည်သူပူးပေါင်းပါဝင်မှုရှိဖို့နောက်ပြီးတော့ခုနကအခုလက်ရှိလုပ်နေတဲ့ဟို climate change conference ဗောနော်ဒီရာသီဥတုပြောင်းလဲမှုနဲ့ပတ်သက်တဲ့ဒီဆွေးနွေးပွဲမှာလဲဒီဆရာတို့ကဒီဟို NDC ဆိုတာဒီကိုယ်နိုင်ငံတိုင်းနိုင်ငံတိုင်းကနေဒီကာဗွန်လျှော့ချဖို့ဟိုဖြစ်တဲ့အစီအစဉ်ကိုလည်းတင်ပြသွားဖို့ရှိတယ်ပေါ့နော်ဒါလေးတွေပြောသွားတယ်ပေါ့အခုတော့ကျွန်မဒီမဝမ်းပြည့်ကိုနောက်ထပ်မေးခွန်းတစ်ခုမေးချင်ပါတယ်လို့ဒီလက်ရှိမှာပေါ့လေတဘာဝပေါဝန်ချင်းထိမ့်သိမ်းဆောက်ရှောက်ဖို့အတွက်ဒီပြည်သူတွေပါဝင်နိုင်မဲ့အကြံပြုချက်နည်းနည်းလေးများဟိုပေးလို့ရမလားမသိဘူးရှင်ဟုတ်ကဲ့ခုနကဆရာပြောသွားတဲ့ထဲစကားကိုပဲပြန်ပြီးကောက်ရမယ်ဆိုလို့ရှင်ပေါ့နော်ကျွန်တော်တို့ကဒီပြည်သူတွေပါဝင်နိုင်တဲ့ဟို citizenship participation ပေါ့နော်အဲ့ဒါမျိုးကိုလုပ်မယ်ဆိုလို့ရှင်ကျွန်တော်တို့ဟိုအဲကောင်ကန်းထဲမှာကြီးပဲထိုင်ပြီးတော့ဆွေးနွေးနေလို့မရဘူးဟိုတချို့ကိစ္စတွေကြတော့ဥပမာဆိုလို့ရှင် AR မြစ်ကြီးအတွက်ကိုအဲ့ထဲမှာအလုပ်လုပ်နေတဲ့ရေလုတ်သားတွေဒီဝင်နေအကုန်လုံးကဒီ AR မြစ်ရဲ့ကမ်းမဘယ်အချိန်ပြုံမလဲဘယ်လိုလုပ်မလဲဆိုတာကိုသူတို့တက္ကသိုလ်မတက်ဖဲနဲ့သူတို့ရဲ့သဘာဝသင်ခန်းစာကိုသူတို့ရနေတာပေါ့နော်အဲ့တော့သူတို့ရဲ့ဒီလိုမျိုးဟာတွေကိုကျွန်တော်တို့လုံးဝလေ့လုရှုမရဘူးပြီးတော့ဟိုအခုဆိုလို့ရှိရင်ဒီ NUG government အနေနဲ့ပေါ့နော်ဟို federal ကိုတွားနေတာဖြစ်တဲ့အတွက်ကိုဟိုဒီ data ခံဒီဒါဒီ data ရဲ့ပေါ့နော်သူ့ရဲ့ဒ
တကယ် theory တည်းမှမပါတဲ့လက်တွေ့ဆန်ဆန်ကိုသူတို့ကပို့ပြီးတော့နားလေတယ်ဥပမာဆိုလို့ရှိရင်ဟိုဒီပရွယ်စိတ်တို့ဟိုကျင်းငှက်တာရကာကြီးရဲ့အနေထားကိုကြည့်ပြီးတော့လေဒီဂေဟာစနစ်ဘယ်လိုမျိုးပြုပြင်ပြောင်းလဲမလဲဆိုတာဒါတွေကများသောအားဖြင့်ကျွန်တော်တို့စာအုပ်ထဲမှာမပါဘူးအဲ့တော့အဲ့လိုအတန်နေကိုဟိုကျွန်တော်တို့ဘယ်လိုနားထောင်လဲအစိုးရအနေနဲ့ရောနားထောင်ပြီးရင်ဘယ်လိုပြန်ပြီးတော့ပေါ့နော်ဟိုဒီဟာကိုတုံးတက်ပြီးတော့အကောင့်ထည့်ဖို့မလဲအဲ့ဒါလေးတွေကအစားပေါ့နော်ကျွန်တော်တို့တွေဟိုတယောက်နဲ့တယောက် coordination ကောင်းကောင်းလေးနဲ့လုပ်မယ်ဆိုလို့ရှိရင်တော့ဟိုပို့ပြီးတော့ရရှိမှာကျွန်တော်တို့ဒီ environmental conservation ဆိုတဲ့ဟာကိုအကောင့်ထည့်ဖို့နိုင်မယ်လို့တော့ကျွန်တော်ကတော့ယုံကြည်ပါတယ်ဟုတ်အဲ့တော့ပေါ့နော်အခုကျွန်တော်တို့ဒီ crisis ကတော့မြန်မာပြည်ကကြုံနေတာတွေကတော့အများကြီးပဲပေါ့နော်အဲ့ဒီအထဲမှာဆိုလို့ရှိရင် environmental crisis ကဟိုသတိမမှုကူမမြင်တဲ့သူတွေကတော်တော်များတယ်ပေါ့နော်အဲ့တော့ခုနကတော့ဟိုအဲ့ဒီသတိမမှုကူမမြင်တဲ့အထဲမှာဆိုလို့ရှိရင်တော့ကျွန်တော်ကတော့ဖြစ်နိုင်မယ်ဆိုလို့ရှိရင်တည်သူလူထုကိုပေါ့နော်ဟို request လုပ်ချင်တာတော့အချက်၃ခုရှိတယ်တစ်ခုကတော့ဟိုကျွန်တော်တို့ဒီဖွံ့ဖြိုးတိုးတက်လာတာနဲ့အညီပေါ့နော်ကျွန်တော်တို့သဘာဝတည်ရန်စာတာတွေအလွန်ကျွံသုံးဆွဲနေတာဒီကြောင့်မို့လို့တဖြည်းဖြည်းဒီတယံဇာတာတွေကရှားပါလာဥပမာဆိုလို့ရှိရင်ဟိုရေရင်းနေဆိုလို့ရှိရင်ကျွန်တော်တို့တူးကျင်တယ်လို့တူးလိုက်တယ်ပေါ့နော်အစားအသောက်ဆိုလို့ရှိရင်လည်းဟို food waste တွေပေါ့နော်အခုနောက်ပိုင်းဆိုလို့ရှိရင်ဒီအစားအသောက်တွေဟို food waste တွေဖြစ်လာတာလည်းအများကြီးပဲဒါကပထမအဦးဆုံးအချက်ဒါတည်သူလူထုအနေနဲ့ဟို policy framework တွေဘာတွေမှာမပါနိုင်ရင်တောင်မှသူတို့ရဲ့နေစဉ်လုပ်နေတဲ့လုပ်ငန်းဆောင်တာမှာဒါသူတို့တွေဟိုလုပ်နိုင်တဲ့ပထမတစ်ချက်ပေါ့နော်နောက်တစ်ချက်ကကြတော့ဘာလဲလို့ဆိုတော့ကျွန်တော်တို့ဒီ supply chain ပေါ့နော်ဒီအခုနောက်ပိုင်းမြန်မာပြည်က SME တွေလည်းလုပ်တယ်အဲ့ဒီမှာဆိုရင် product ထုတ်ဖို့လို့အတွက် manufacturing လုပ်တဲ့အခါမှာဆိုလို့ရှိရင်ကျွန်တော်တို့ဒီ resource တွေကိုအများကြီးထုတ်ပြီးသုံးစွဲလာတဲ့အတွက်ကိုဝယ်ပြီးတာနဲ့ပေါ့နော်ပြစ်လိုက်တာရှိတယ်အဲ့တော့ကိုကတစ်ခုခုလုပ်တော့မယ်ဆိုလို့ရှိရင်အမြဲတမ်းပေါ့နော်ဟိုတော်တော်များများတော့ 3R ဆိုတာကိုလည်းသိကျင်နေသိလိမ့်မယ်ဒါမဲ့ဖြစ်နိုင်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီကာလမှာ 5R နဲ့ပေါ့နော်သုံးစွဲမယ်ဆိုလို့ရှိရင်တော့ပို့ပြီးတော့ဒါပြည်သူလူထုအတွက်ပတ်စံလဲရှားနေပြီဆိုတော့ပို့ပြီးတော့အဆင်ပြေလာမယ်လို့ကျွန်တော်မြင်နေပေါ့နော် reduce လုပ်ရမယ် reuse လုပ်ရမယ် recycle လုပ်ရမယ်ပြီးတော့ reject လုပ်ရမယ် return လုပ်ရမယ်ပေါ့နော်နောက်တစ်ခုကကြတော့ဟိုကျွန်တော်တို့ဟိုတဘာဝတယံဇာတာဒီမဟုတ်ပါဘူးကျွန်တော်တို့ရက်စစ်မီးတို့ဘာလို့အလွန်ကြုံမသုံးဆွဲဖို့လို့အတွက်ကိုပေါ့နော်ကျွန်တော်တို့ပြည်သူတိုင်းက responsible ရှိရှိနဲ့ပါဝင်လာမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီပတ်ဝန်းကျင်ထိမ့်သိမ့်နေဆိုတဲ့အလုပ်ကကြီးလိုက်ရင်တော့ဟိုထပ်တရောင်နေပေါ့နော်တဖြည်းဖြည်းလွယ်လာမယ်လို့ကျွန်တော်မြင်မိတယ်အဲ့တော့ဟိုအကုန်လုံးဟိုပေါ့နော်ဖြစ်နိုင်မယ်ဆိုလို့ရှင်စိတ်တက်မကြပါနဲ့အားပေးပြီးတော့ပေါ့နော်တဘာဝပတ်ဝန်းကျင်ထိမ့်သိမ်းရေးမှာကိုယ့်ရဲ့နေစဉ်လုပ်ငန်းဆောင်တာတွေကဟိုပူးပေါင်းပါဝင်နေတယ်ဆိုပြီးတော့ဒါပြည်သူပါဝင်နိုင်တဲ့အချက်လေးတွေပါအဲ့တော့ကျွန်တော်နှမ်းစီသေးသေးလေးတွေကစုလိုက်မယ်ဆိုလို့ရှင်တနေ့မှဒီပတ်ဝန်းကျင်ထိမ့်သိမ်းရေးဆိုတဲ့ဟာကြီးကအများကြီးတွားနိုင်တယ်လို့ကျွန်တော်ကတော့မြင်မိပါတယ်ပေါ့နော်ကျေးဇူးတင်ပါတယ်ဟုတ်ပါရှင်ဆရာမကျေးဇူးများတင်ပါတယ်ဟုတ်ဒီသူသူချင်းပေါဝင်မှုတဲ့မှာပလတ်စတစ်အမိုက်လို့တော်မျိုးမပြန့်ကျဲအောင်ပေါ့နော်တယောက်ချင်းထိန်းထိန်းသွားဖို့ကလည်းအမြဲတမ်းအရေးကြီးတယ်ဟိုမြေချောင်းတိုင်းတွေမှာသွားပြီးတော့ပြစ်လိုက်လို့ရှင်ဟိုမှာအခုတောရွာတွေမှာလေအခုဒါတော့ဟိုပေါ့ဟိုတောရွာတွေမှာတော်တော်ကောင်းပေါ့အခုကျွန်တော်တို့ဒီဒီဘက်မှာလုံးမြောက်နေမယ်မှာတော့မှာဒါလူကတော့ထထတာမဟုတ်ဘူးเนาะဒါပေမဲ့လူတွေကနည်းနည်းဟိုသွားဖို့လာဖို့နည်းနည်းပြောမယ်ဆိုတော့ပိတ်နစ်ထွက်မဲ့နေရာတွေမှာဆိုရင်အမိုက်တွေပဲဖြစ်သွားတာပေါ့ဟိုးချောင်းတွေမှာအမိုက်တွေယူရဲအဲ့လိုမျိုးဖြစ်တဲ့ခါကျတော့ဒီဟိုပလတ်စတစ်တွေကလေဟိုချောင်းတွေအနေနဲ့မြက်တရားအနေနဲ့ပြင်လေတွေရောက်သွားတဲ့ခါကျတော့ဟိုတပြည့်ပြည့်နဲ့ပေါ့เนาะအဲ့ဒီပလတ်စတစ်ကအရင်ကဒုက္ခပေးတာမျိုးအဲဒါကဟိုနည်းနည်းလေးလူတွေရဲ့အကျင့်စရိုက်လေးပေါ့နော်ဟိုဒါတော့မလိုပါဘူးဆိုတဲ့ဟာမျိုးငါတယောက်တည်းဒါလည်းပြစ်လိုက်တာဘာမှမဖြစ်ဘူးဆိုတော့တချို့ကအကျင့်ကိုပါနေတာပါဒီတိုင်းမျိုးကြန့်ကြေးတယ်အမှန်ပလတ်စတစ်ကဘလောက်ခက်တာမဟုတ်ဘူးကိုအိတ်ထောင်တဲ့ကိုထည့်သွားလိုက်လို့ရှင်ဘာမှမဖြစ်ဘူးတော့အဲ့ဒါလေးတွေကအဆပါဒါတော့တယောက်ချင်းပါဝင်မှုကအမှန်တန်ရေးကြီးတဲ့ဟာမျိုးပေါ့ဟုတ်ကဲ့ပါရှင်အဲဆိုရင်အခုဒီဟိုဒီကဆရာမနဲ့ဆရာနဲ့ရပါတော့အရင်ဦးဆုံးတော့ဒီလက်ရှိမှာဒီဟိုမြန်မာပြည်ကဒီဒေတာတွင်မှာဖွံ့ဖြိုးမှုအနည်းဆုံးဖြစ်နေတဲ့အကြောင်းနောက်ပြီးတော့ဟိုအဲ့လိုဖြစ်နေတဲ့အတွက်ကြောင့်မို့လို့လက်ရှိမှာဆိုရင်ဒီစက်မှုစုံတွေမှာအလုပ်လုပ်ကင်နေရတာတွေများတယ်ဒီအာဏာသိမ်းလိုက်တဲ့အကျိုးဆက်ကြောင့်မို့လို့ဒီ
ကိုပြည်ကိုရွာပြန်ပြီးတော့ဒီရွှေတူးရတာတွေတစ်ခုတ်လုပ်ငန်းတွေလောက်ရတာတွေရှိလာတယ်ပေါ့နော်ပြီးလို့ရှိရင်ဒီဟိုရွှေဈေးတက်တဲ့ဟိုဂရရိုင်းမှုတွေဒီဒေါ်လာဈေးတက်မှုတက်တဲ့ဂရရိုင်းမှုတွေကြောင့်မလို့ဒီစုထားဆောင်ထားတဲ့ငွေတွေဟိုအလကားဆုံးရှုံးမှုတွေဖြစ်လာတယ်ပေါ့နော်ဒါလေးတွေဆွေးနွေးသွားပါတယ်လို့ဟိုဆီယမားဆိုလို့ရှိရင်လည်းလက်ရှိမှာဒီဟိုပါတော်ရန်တိတ်ဆန်ထိမ့်ထိမ့်တလူလူနဲ့အကွက်တွေချပြီးတစ်တွေခုန်နေတဲ့အကြောင်းတွေဒီဒီရတော်တွေရဲ့တံပိုးရှိမှုဒီဒီရတော်တွေအဖြစ်ဖြစ်နဲ့ပျောက်သွားတဲ့ကိစ္စတွေပေါ့နော်နောက်ပြီးတော့ဒီကိုပြည်နယ်ဖွံ့ဖြိုးမှုလို့ပြောပြီးတော့နောက်ကွယ်ကဟိုလှုပ်ဆောင်နေတဲ့ကိစ္စတွေဒါလေးတွေလည်းဆွေးနွေးသွားပါတယ်လို့ဟိုတဘာဝပတ်ဝန်းကျင်နဲ့ပတ်သက်ပြီးတော့ဒီမြို့သားညီညွတ်ရေးဆိုရအနေနဲ့ဟိုလက်ရှိလုပ်နေတဲ့ဟာတွေဆိုလို့ရှိရင်တော့ဒီပြည်သူတွေအသိပညာတိုးပွားစေဖို့အတွက် page တွေထောင်ပြီးတော့လုပ်နေတာမျိုးတွေရှိမယ်။လက်ရှိမှာဒီကမ္ဘာရာသီဥတုကြောင်းလည်းမှုဟိုဆွေးနွေးပွဲနဲ့ပတ်သက်ပြီးတော့လည်းဒီနိုင်ငံတီးတီးကဟိုကာဗွန်ရှော့ချမဲ့အစီအစဉ်မှာလည်းပါဝင်ဖို့ဒါစဉ်းစားထားတာတွေရှိတယ်ပေါ့နော်။ဒီနိုင်ငံတကာအပိုင်းမှာပေါ့လေဒါကတော့ဟိုအဓိကဆွေးနွေးသွားတာကတော့ဒီတကယ်တဘာဝပတ်ဝန်းကျင်ထိမ့်သိမ်းရေးလို့ပြောတဲ့အခါမှာဆုံးဖြတ်ချက်ချတဲ့နေရာမှာပြည်သူတွေပါဝင်ဖို့လိုတာပေါ့နော်ဒါအဓိကဒါဆရာရောဆရာမရောဒီတေလုံးဝအောင်မှဟိုပြောသွားပါတယ်လို့နောက်တစ်ခုကပေါ့ဒီ indigenous framework ပေါ့နော်အဓိကတော့ဟိုဒီ data ခံတွေကကိုယ့် data မှာဒီတဘာဝပတ်ဝန်းကျင်ထိမ့်သိမ်းရေးနဲ့ပတ်သက်ပြီးဆုံးဖြတ်ပိုင်ခွင့်တွေရှိလာဖို့ဒီပြည်သူတွေပါဝင်နိုင်တဲ့ဟိုအခြေအနေတွေဖြစ်လာဖို့ပေါ့နော်ဆိုတော့ပြည်သူတွေရဲ့သူတို့ရဲ့ data မှာရှိတဲ့လက်တွေ့အခြေအနေတွေကိုဒီအစိုးရတရက်နေနဲ့ဘယ်လိုပြန်ပြီးနားထောင်မလဲဒီဟာတွေကိုဒီတကယ်အစီအစဉ်ချပြီးလုပ်တဲ့အစီအစဉ်ထဲမှာဘယ်လိုပြန်ပြီးတော့အကောင့်ထည့်ဖို့မလဲဆိုတာလေးတွေကိုပြန်ပြီးစဉ်းစားသွားဖို့ဒါဆရာမလည်းအကြံပြုသွားပါတယ်လို့ရှိတယ်ဆိုတော့ဒီဆရာမကလည်းအဓိကဒီအစားအသောက်ဟိုပိုရှန်ပေါ့နော်ဒီစာကျွမ်းစာကျန်တွေဟိုစုပ်ပြင့်မှုတွေများလာတယ်ဆိုတဲ့အခါကျတော့နောက်ပြီးလို့ရှိရင်ဒီလိုဒီအသေးစားထုတ်ကုန်တွေထုတ်တဲ့အခါကျလို့ရှိရင်လည်းတချို့ပစ္စည်းလေးတွေကိုပြန်သုံးလို့ရတဲ့ဟာလေးတွေဒါမှမဟုတ်လို့ရှိရင်ဒီဟို recycle လုပ်လို့ရတဲ့ဟာတချို့တွေကျတော့ short သုံးလို့ရမယ့်ကိစ္စလေးဒါလေးတွေလည်းပြောသွားတယ်ပေါ့နော်ဥပမာဒီပျက်စင်မီးကိုဒီအလွန်ကြုံမသုံးမှုအဓိကတော့သတိနဲ့သုံးမှုပေါ့နော်ဒီကိစ္စလေးတွေလည်းပြောသွားပါတယ်လို့ဆရာကတော့အဓိကဒီပလတ်စတစ်ရှော့ချဖို့ဒီချောင်းတွေညောင်းတွေမှာပလတ်စတစ်အမှိုက်တွေများတာနဲ့တဖြည်းဖြည်းမြစ်တွေပင်လယ်ထဲတွေထိရောက်တဲ့ကိစ္စတွေအဓိကထားပြီးတော့ပြောသွားပါတယ်လို့အဲ့တော့ဒီဆရာနဲ့ဆရာမနှစ်ယောက်လုံးကိုဒီပါဝင်ဆွေးနွေးပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဒီနောက်တစ်ပတ်တွေမှာလည်းဒီ cost of cook အနာသိမှုကြောင့်ပြည်သူတွေဘာတွေဘလို့ဆုံးရှုံးသွားရတယ်ဆိုတာကိုနယ်ပယ်ပေါင်းစုံကပုံကိုယ်တွေကိုဖိတ်ခေါ်ပြီးဆက်ပြီးတော့ဆွေးနွေးသွားမှာဖြစ်ပါတယ်ရှင်ကျေးဇူးပါရှင်ကျေးဇူးပါတင်ပါရေတော်ဘုံအောင်ရမြင်